ယခုတဲချီရွယ်များကိုပြုစုဆောင်လျှောက်သောဘုန်းကြီးထံနှင့်တွေ့ဆုံကြပါစို့။တဲချီရွယ်ကိုဆောင်လျှောက်ရေးဝန်ထမ်းဘုန်းကြီးထသည်တဲချီရွယ်များကိုစကားပြောဆိုခြင်းနှင့်၎င်းတို့အားနေ့စဉ်ဆောင်လျှောက်မှုကိစ္စအတွက်ကူညီပေးခြင်းတို့ကိုအထူးနှစ်သက်သည့်အလျောက်တဲချီဆောင်လျှောက်ရေးကိဟာတို့နေ့စဉ်အလုပ်ဆင်ရသည်ကိုပြောမွေးလှပါသည်။ဤနေ့စဉ်ကိစ္စတွင်တဲချီရွယ်များ၏ရေချိုးခြင်းအဝတ်စားလဲလှယ်ခြင်းစားတောက်ခြင်းတို့တွင်ကူညီပံ့ပိုးသည်၎င်းတို့၏ပန်းဖြေလှုပ်ရှားမှုများကိုအစဉ်သင့်ဆောင်ရွက်ပေးသည်တို့ပါဝင်ပါသည်သူမသည်နေ့တိုင်းသူတို့ဘဝ၏မြောက်များစွာသောအကြောင်းများကိုကြားရသည်သူတို့၏မိသားစုဝင်များနှင့်တွေ့ဆုံရသည်ဤသက်ကြီးဆန်းလျှောက်ရေးဂေဟာတွင်အလုံးမလုံးမီဘုန်းကြီးထာသည်၆လတင်ယူရသည့်သက်ကြီးဆန်းလျှောက်ရေးပညာကိုအောင်လက်မှအဆင့်3ဖြင့်အောင်မြင်ခဲ့ပါသည်ဤပညာရည်ချင်းသည်သူမအားတဲချီဆန်းလျှောက်ရေးဂီဟာတွင်ဖြစ်စေနေအိမ်တွင်ဆန်းလျှောက်ဝန်ထမ်းဖြစ်စေရွေးချယ်လုပ်ကံရန်အထောက်အကူပြုခဲ့ပါသည်ဘုန်းနိထာသည်နေအိမ်တွင်ဆန်းလျှောက်ဝန်ထမ်းအဖြစ်စတင်လုပ်ကံပြီးမိမိနေအိမ်တွင်နေချင်းသည့်အချို့တဲချီရွယ်အများကိုကူညီပံ့ပိုးပါသည်သူမသည်တဲချီရွယ်ကိုဆန်းလျှောက်ရေးဂီဟာသို့ပြောင်းရွှေ့လုပ်ကံကလေးကသူမသည်ကွဲပြားချမ်းသာသည့်တိုင်းဝန်တော်တော်များမှတဲချီရွယ်အများနှင့်အမျိုးမျိုးထွေထွေလောက်ကန်ရသည်ကိုနှစ်သက်လှပါသည်သူမ၏လက်ရှိအလုပ်သည်အလုပ်ဆိုင်အမျိုးမျိုးလောက်ရန်လိုအပ်သည်ထို့ကြောင့်သူမသည်မကြာခဏဆိုသလိုရက်သက်တပတ်၏နောက်ဆုံးရက်များနှင့်ညနေခင်းများတွင်အလုပ်တောင်ခွဲဝေခြင်းစရာအရာလုပ်ရပါသည်ဘုန်းကြီးထာသည်ပညာကိုပုံမတင်ယူပြီးသူနာပြည့်တူဖြစ်လာရန်စဉ်းစားထားပါသည်ဤကိစ္စသည်အတန်းစားတစ်သူနာပြည့်ဖြစ်စေအတန်းစားနှစ်သူနာပြည့်ဖြစ်စေပုံမအမျိုးစုံလင်ပြီးရင်ဆိုင်ဖြစ်ရှင်းရမိတောင်များကိုဆောင်ရွက်ရန်အခွင့်လမ်းများသူမအားပေးနိုင်ပါလိမ့်မည်ဤတွင်သူမ၏ဖြစ်နိုင်သည့်လမ်းကြောင်းရှိသည်တက်ကြီးရွယ်ကိုဆန်းလျှောက်ရေးပြီးလျှင်ဖြစ်နိုင်သည့်လမ်းကြောင်းအလောက်ခွင်ထက်မှတငယ်ချင်းတယောက်ကသူမကိုတဲ့ကြီးဆန်းလျှောက်ရေးဂီဟာတွင်အလလုံးစေလိုသည်ရှုပ်ထွေးသည့်လိုအပ်ချက်များလိုအပ်နေသည့်တဲ့ကြီးရွယ်အများနှင့်လှုပ်ကန်စေလိုသည်သူမသည်တဲ့ကြီးဆန်းလျှောက်ရေးဂီဟာတွင်ကြီးကြပ်ရေးမှုတူဖြစ်လာရန်ကိုလည်းစဉ်းစားထားပါသည်သူမသည်ပုံမဆင်းမြင့်သောတဲ့ကြီးဆန်းလျှောက်ရေးပညာကိုပြန်လည်သွားရောက်သင်ယူနေပြီဖြစ်ပါသည်အကယ်၍သင်သည်လူများကိုကူညီသောသို့မဟုတ်အကြံပေးသောလုပ်ငန်းကိုစိတ်ဝင်စားပါကပုံမူသောအလုပ်ကံများရှာဖွေတွေ့ရှိရန်အတွက်အလုပ်ကံလမ်းညွှန်ကိုကြည့်ရှုပါ၎င်းတို့မှအချို့မှာကိုယ်ကာယအယူကျောပညာရှင်စိတ်ပညာဗေဒပညာရှင်လူငယ်လူရွယ်ဝန်ထမ်းများအစားအစာဗေဒပညာရှင်များနှင့်ကျန်းမာရေးမြင့်တင်ပေးသည့်အရာရှိများတို့ပါဝင်ပါသည်